กูเส้นไหนเนี่ยตั้งมุมยืนอยู่เย่ตาอุยเย่นะมองอังคีเย่นั่นไม่เป็นกมลจันเนี่ยแต่ยกสองตั้งมุมยืนมวยเนี่ยรูปยูโลเคเรจังกูรอเอ็มซีเอ็นเดินทางอินยากะคุณรู้ไหมเดินไปปูทาวาเลยสิกูเส้นไหนเนี่ยแต่มุมมีดูเยตายเอาใจเลยอังคีข้ออาเชียเหตุยาพี่นั่นไม่เป็นเกมวันเดือดรุนแรงดูเกิดมีแต่มุมมีเยมุ่งเนกูบ้าปูด้วยเจ้ามาตัวรับผิดบาร์เลยฉันก็มีน้ำมันแล้วมาชีเลยมุกอวีปัตนาเจ้าไหนมาสุนันท์นั่นสัตว์ตรงยานิกาเจ้าบาร์เลยดีลูกเบโก้นูบินยาเชี่ยมันมาเรื่อยแต่ยาวลาจ้าบาร์เลยอังคีข้ออาเชียเหตุยาพี่เรนนี่เนี่ยแต่มุมมีเยมุ่งเนกูแทบดูจานีราจ้าคุโรวาโซติงังเกย์ยินส่งจุยลูกบ้าปูด้วยบิลูเคราบ้าကလေးမွေးနေဖြစ်တဲ့ဇူလိုင်လ22ရက်နေ့ကတော့မော်ပီမျိုးကအောင်စမှုတော်ရအကြောင်းတိုင်မှာလူတန်းတွေပြုလုပ်ခဲ့တာဖြစ်ပါတယ်တကယ်တမ်းဒါလေးကတော်တော်ထူးခြားတဲ့နေ့လေးပေါ့နော်အောင်အောင်စရာကောင်းလောက်အောင်ဟိုတိုက်ဆိုင်နေပေါ့လေဟိုဒါတွေကဖန်တီးလို့လည်းမရဘူးပေါ့နော်သူ့ဟာဘယ်လိုလျောက်လဲဒီလိုလေးတိုက်ဆိုင်တော့ဆိုတော့တကယ်ဝမ်းသာပါတယ်ဟိုအဲ့တော့ကိုကအလှူလှုပ်ချင်တာပေါ့နော်နောက်ဟိုဒီဒီလိုက်ဆိုရလေကိုကအများဟိုဝါဆိုသင်္ကန်းကတ်နဲ့အများကြုံတယ်ဆိုတော့ဝါဆိုသင်္ကန်းကတ်ခွင့်ရတယ်ဆိုတော့တတရတရားတော့လည်းဝါဆိုသင်္ကန်းနဲ့ကတ်တဲ့အလှူတွေလုပ်တယ်မိခင်တယောက်ဖြစ်လာပြီးဖြစ်တဲ့တရုတ်ဆောင်တမောမီဟာရှင်လိုကိုဝါသနာပါတဲ့နုပညာလုပ်တွေကိုစိတ်ရှိတိုင်းမလုပ်နိုင်တော့ပဲတားလေးပေါ်အချိန်ပေးဖို့ကြိုးစားနေရတယ်လို့ဆိုပါတယ်ဒါပေမဲ့သူ့ကလေးနဲ့သူ့ဘော်ချစ်ခင်ကြတဲ့ပြည်သက်တွေအတွက်နုပညာလုပ်ငန်းတွေနဲ့ပေးဆက်နိုင်ဖို့လဲဇကားတွေကိုရိုက်ကူးပေးသွားမှာပဲဖြစ်ပါတယ်။ကလေးကိုဝန်ဆောင်တာနဲ့ကလေးမွေးတာနဲ့ဆိုရင်တစ်နှစ်နီးပါးနားလိုက်တာဟုတ်ဆိုတော့ကိုလည်းဒီအလုပ်ကိုလွမ်းနေပြီးဟိုပြည်သက်တွေကလည်းကိုကိုချစ်ပြီးတော့အားပေးနေကြတော့ဆိုတော့ကိုလည်းအားရှိရပါတော့။ဆိုတော့အခါကျတော့ကိုကအလုပ်လုပ်မယ်။နောက်သားလေးကလည်းလိမ်မာတဲ့အခါကျတော့ဟိုအရင်စိတ်မပူပါဘူးထားခဲ့ရတာသူ့အဖွားရင်းနဲ့ထားတော့သူ့ဟာသူအစ်စေးလေးဆိုတော့ဟိုအလုပ်ခဏလုပ်ကြည့်လိုက်မယ်ဟိုရှင်နေကောင်းတယ်ဆိုလို့ရှင်တော့ဇက်တိုက်လို့ဖြစ်မှာပေါ့နော်ဟိုအရင်လောက်လို့ဟိုအများကြီးတော့မရိုက်နိုင်ဘူးပေါ့လေကိုကခလေးကိုလည်းဟိုမိခင်မြတ်တာပေးနိုင်အောင်နောက်အခုကမိခင်မြတ်တိုက်နေတဲ့ခါကျတော့သူ့အချင်းအများကြီးပေးရအောင်မှာဆိုတော့ဇက်တိုက်တော့မလုပ်နိုင်သေးဘူးဒါနဲ့တော့လိန်မာတဲ့ခါကျတော့တိတ်ဆိတ်မှုကတော့ဟိုကိုချစ်တဲ့ပြည်သက်တွေလည်းဟိုစောင့်ညော်နေရတာကြာပြီဆိုတော့ကိုလည်းလွမ်းနေဆိုတော့အားကြောင့်အလုံးလုံးကိုဆုံးဖြတ်လိုက်တာပါကျောက်ဆောင်တက်မုံမြည့်ရဲ့သားလေးမောင်အောင်ခေခေါ်အားချစ်ကိုအေဗီလာ12ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်ရှင်